ြစ်ပါတယ်လူလောကမှာရှိကြတဲ့အမေတွေအားလုံးရဲ့နေလူလောကရဲ့မှာမရှိကြတော့တဲ့အမေတွေအားလုံးရဲ့နေတနေပါဒါကြောင့်ကမ္ဘာမှာရှိကြတဲ့အမေများအားလုံးတက်ရှိကြမှာပါစေကြောင်းတောင်စုဆန္ဒပြုရည်ရွယ်ပြီးတော့ကျွန်တော်ယခုကာကြံတွေကိုဖန်တီးလိုက်ရခြင်းဖြစ်ပါတယ်ကျွန်တော်တို့ဟာလူသားတစ်ယောက်ဖြစ်တည်လာပြီးဆိုကြတဲ့ကမိဘဆိုတာလူတိုင်းမှာရှိခဲ့ပူကြတာပါပဲဒီထဲကမှကျွန်တော်တို့ရာတဦးနဲ့တဦးမတူညီတဲ့အခြေအနေကြောင့်ကွာခြားတော့ကြတာဖြစ်ပါတယ်ဒါပေမဲ့အားလုံးဟာလူသားတစ်ယောက်ဖြစ်တည်လာပြီးဆိုကြတဲ့ကတော့မိဘဆိုတာလူတိုင်းမှာရှိခဲ့ပူကြတာပါပဲခင်ဗျာဒီကနေ့ဇန်နဝါရီလ29ရက်နေ့2021ခုနှစ်ဘူလုံးနေ့မှာတော့ကျွန်တော်တို့အားလုံးရဲ့အမေကျွန်တော်တို့တကပါလုံးမှာရှိကြတဲ့လူသားအားလုံးရဲ့အမေတွေအားလုံးရဲ့နေတနေဖြစ်ပါလေခင်ဗျာကျွန်တော်တို့အမေတဦးရဲ့အတွက်နေရမဟုတ်တယ်လို့ကျွန်တော်တို့ရဲ့တငယ်ချင်းမိတ်ဆွေ၎င်းတို့ရဲ့အမေတဦးရဲ့အတွက်နေရလည်းမဟုတ်ပါဘူးခင်ဗျာနိုင်ငံတော်အတိုင်းအမြံပုံကိုကဲတို့အမေအရွယ်ရှိတဲ့အန်စီကြီးတယောက်အတွက်လည်းဒီကနေ့ကအမေများနေပါပဲနောက်ဆုံးကျွန်တော်တို့လမ်းပေါ်မှာစိတ်မနှံ့နဲ့ကိုယ်အမေအရွယ်အတော်ကြီးအရွယ်လူတယောက်အတွက်လည်းဒီကနေ့ကအမေများနေပါကျွန်တော်ပြောချင်တာကအချိန်နေမတူညီတဲ့အရာကအဆင့်အတန်းဆိုတာကိုမခွဲခြားနိုင်တယ်လို့ဖုံးအောင်လည်းမသွားသေးပါဘူးစင်ရဲချမ်းသာမရွေးတနေ့နေ့ရောက်မဲ့နောက်ဆုံးအချိန်ကိုစောင့်မျှော်ရင်းနဲ့တေပန်းလာဖို့အရေးဝေခွဲမရတဲ့လောကဒဏ်ကြီးကိုနေတိုင်းရင်ဆိုင်ပြီးတော့ဝမ်းစာဖြစ်တင်ဖို့ကြိုးစားနေရတဲ့လူတွေကြီးပါပဲဘလို့ပဲဖြစ်စီကျွန်တော်တို့ဟာလူလူချင်းဒေါသမမှန်တာတွေမထားပဲမေတ္တာအချင်းချင်းလွှမ်းခြုံနိုင်ကြပါစေခင်မွေးဆယ်ပါဥထိတ်ထားပြီးကြုံတွေ့လာမယ့်အခက်အခဲတိုင်းကိုအောင်မြင်စွာကျော်ဖြတ်နိုင်ပါစေကြောင်းတောင်းဆုဆန္ဒပြုရင်းကျွန်တော်တို့မောင်နှမနှစ်ယောက်ရဲ့စံပြပုံကိုတယောက်ဖြစ်တဲ့ကျွန်တော်ရဲ့အမေများနေ့အတွက်ဂုဏ်ပြုတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာโอเคအားလုံးတော့အမေများတတ်တော်ရကြောရှိကြပါစေခင်ဗျာGiving